one channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ one channel ကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောစဉ်တွေနဲ့လာစဉ်ရတရားတွေကိုထုတ်လင်းပေးလေရှိပါတယ်ကျွန်တော်တို့ဗမင်းသင်္ခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်ဒီဇင်ဘာ29ရက်နေ့ပြီးတော့2024 January 2ရက်နေ့ထိဂျာလာရီနေမွေးဖွားသူများဂျာလာရီသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောစဉ်ကိုဟောကြားပေးတော်မှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့ဂျာလာရီနေမွေးဖွားသူတွေဟာသူတစ်ပါးမကောင်းပြောခြင်းသူတစ်ပါးရဲ့ကဲ့ရဲ့ရှုံ့ချခြင်းကိုခံရမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တိုင်ရင်သားလုံးကျွန်တော်ကျမ်းမာကြီးညံ့နေတတ်တယ်ကျမ်းမာကြီးတချောင်တချောင်ဖြစ်နေတတ်တယ်ဟိုလူကဖျားလိုက်ဒီလူကနာလိုက်ဟိုလူကချောင်ဆိုးလိုက်ဒီလူကချောင်ဆိုးလိုက်ဟိုလူကကျင်ကျက်လိုက်ဆိုပြီးကျွန်တော်ကျမ်းမာကြီးတချောင်တချောင်ဖြစ်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတင်းမှာတော့ကျွန်တော်တို့ဂျာလာရီနေမှုဖောက်သူတွေဟာမိဘူးလျှက်စစ်တွေကရင်ကျွန်တော်တို့တရီထားပြီးကိုင်းနေတယ်မိဘူးလောင်နာမျိုးတွေလျှက်စစ်တွေနဲ့ပတ်သက်ရင်တရီထားပြီးကျွန်တော်တို့ကိုင်းသွယ်တင်းတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့မှတ်မျောနေမဲနဲ့တရားရတတ်တဲ့ရက်တွေဖြစ်ပါတယ်လူတရားရတယ်လို့ဆိုတရားမရသည့်တိုင်အောင်ကျွန်တော်တို့တန်ဝေကရနိုင်တဲ့ရက်တွေဖြစ်ပါတယ်ဒုက္ခဆိုတဲ့တန်ဝေကကိုကျွန်တော်တို့တရားရမယ်ဒုက္ခဆိုတဲ့တန်ဝေကကိုကျွန်တော်ရမယ်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့တစ်ခုအလုံးကံရှိရဆိုရင်ကျွန်တော်အလုံးကံထိခိုက်တတ်တာလေးကိုကျွန်တော်တို့သတိထားမယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်အပြောင်းရွှေ့တွေကျွန်တော်ကြုံမယ်အမှလုပ်ငန်းတွေလိုရတာမျိုးနေရာတက်မှာတောင်းရလောက်လောက်လောက်ကံရတာမျိုးလောက်ကံရတတ်ပြီးအပြောင်းရွှေ့တွေကျွန်တော်တို့ကြုံမယ်ရက်တွေဖြစ်ပြီးတော့ပြောင်းရွှေ့ပြီးနေထိုင်လောက်ကံရတဲ့ကိစ္စမှန်တယ်ကျွန်တော်တို့ကောင်းတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့နေမွေးဖွားသူတွေဟာကောင်းတဲ့ခီးတွေကြုံမယ်အဲ့ခီးတွေကကိုယ့်အတွက်ကောင်းပြီးအောင်မြင်မဲ့ခီးတွေအကျိုးရှိမဲ့ခီးတွေဖြစ်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့နေမွေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ထူးထူးခြားခြားအကျိုးရှိတယ်ဘာတွေနဲ့ပတ်သက်ရင်ကျွန်တော်ကောင်းလဲဆိုတော့ခီးသွားပြီးလောရမယ့်ကိစ္စမျိုးတွေစကားလိုလာတဲ့ပုံပြီးပြောရမယ့်ကိစ္စမျိုးတွေတုတ်တန်တက်တက်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဥပဒေတို့အုတ်ချိုရီတို့အိမ်ဆောက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအုတ်တို့အင်းတို့အေးတို့အချိုရီတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေဆိုရင်တော့ဒီလိုရံမျိုးတွေမှာထူးထူးခြားခြားအဆင်ပြေအောင်မြင်စေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကကျွန်တော်တို့အထူးအောင်မြင်အဆင်ပြေပြီးတော့တတိထားမယ့်ဟာတွေတတိထားလောက်ကန်နေတဲ့ဟာတွေကတော့ကျွန်တော်ဘာတွေလောက်ကန်နေလဲဆိုတော့လူမျိုးခြားဘာသာခြားနိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေ ထီးတို့ဖက်နှက်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတုဗေဒပစ္စည်းတွေဓာတ်တုပစ္စည်းတွေဓာတ်ဝင်ဝင်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေကျွန်တော်ဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကျွန်တော်အရေးကြီးစာရွက်စာတမ်းစာကြုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေစာပြုရေးနဲ့ပတ်သက်တဲ့ကိစ္စတွေစားသောက်ကုန်စားသောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေဆက်တူဆက်ဝယ်ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာကြာတာပြင်းနေမှုဘွားသူတွေဟာတတိထားပြီးလောက်ကန်တဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ဂျာလာရီနေမွေးဖွားသူတွေဟာရောင်းနေတဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ဘာလို့ ਆ လဲဆိုတော့ဒီပစ္စည်းတွေကျွန်တော်တို့ဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်စစ်နေတုံးတုံးနဲ့စစ်နေတုံးကြီးကြီးသေးသေးပေါ့စစ်နေတုံးတုံးနဲ့ကိုရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထိရိုက်ခေါက်ပြီးမှဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာဂျာလာရီနေမွေးဖွားသူတွေအနေနဲ့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့3960ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျွန်တော်တို့ဗာတိထားရလဲဆိုတော့ဟိုနားတွေဥကျင်တာမျိုးနားနဲ့ပတ်သက်တာမျိုးလေးတွေဆိုတော့တတိထားရတဲ့ရက်တွေဖြစ်ပြီးအချင်းအိမ်အောင်ရင်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့အဆင်ပြေမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတခုကျွန်တော်လူကျင်တန်းကျင်လို့ပဲဖြစ်ဖြစ်တခုအရေးကြီးတဲ့ကိစ္စတွေကျွန်တော်တို့အောင်မြင်ကျင်လို့ပဲဖြစ်ဖြစ်အိမ်မင်းမှာပဲကျွန်တော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအုံးတဲ့တပြည့်နဲ့အုံးချောင်းချောင်းနဲ့ကျွန်တော်တပြည့်21ညနဲ့ပေါင်းပြီးလေးလေးနက်နက်ကျွန်တော်ကတ်လို့ပြီးရှူတောင်းလိုက်မယ်ဆိုရင်အရေးကြီးတဲ့ကိစ္စတွေကျွန်တော်တို့ထူးထူးခြားခြားအောင်မြင်အဆင်ပြေသွားမဲ့ရက်တွေဖြစ်ပါတယ်ကျားရပ်လေးနေမွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ